မင်္ဂလာပါရှင်ကျမတို့အခုတင်ဆက်ပေးမှာကတော့ရန်ကုန်မြို့အတွင်းစစ်တပ်ရဲ့လေယာဉ်စီးတင်သမောကိုမတ်လ၁ရက်နေ့နေ့အစောပိုင်းကဖောက်ခွဲတိုက်ခိုက်နိုင်ခဲ့တယ်လို့ရန်ကုန်တိုင်းပကပကကြေညာခဲ့တဲ့အပြီးမှာဒီကြောင်ရတဲ့ပတ်သက်တဲ့သုံးသပ်ချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျမခေါင်းဆက်လာနေမှာရန်ကုန်မြို့အတွင်းစစ်တပ်လေယာဉ်စီးတင်သမောကို မတ်လ၁ရက်နေ့နေ့နှစ်နာရီဝန်းကျင်အချိန်ရန်ကုန်မြို့အတွင်းမှာစစ်တပ်၏မြန်မာစစ်ဝါဟီကော်ပိုရေးရှင်းအမ်အစီထီတန်းစစ်ကန်တို့စိုက်ကပ်ပြီးလေယာဉ်စီးချရဲဆောင်ဆိုင်နေတဲ့ဂျက်အေ1လေယာဉ်စီးတင်အမ်ဗီတမောကိုရန်ကုန်တိုင်းပကပယင်ကိုအထူးတပ်ဖွဲ့ကချိန်ကပ်တီအန်ဒီမိုင်းအုံပြွေပောက်ကွဲမှုဖြစ်စေရန်မစ်ရှင်ဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းရန်ကုန်တိုင်းပကပတာဝန်ရ
ဒါကြောင့်သမောရောက်ကလေးကအချိန်ယူပြင်ဆင်ပြီးရင်ငုတ်ကျွမ်းကျင်ရေးပေါ်တွေကမစ်ရှင်ပေါ်ဆောင်ဖို့စောင့်နေခဲ့ကြတာ။ညစက်9ရက်နေ့ည9:00လောက်မှာဒီမစ်ရှင်အတွက်စနစ်တကျပြင်ဆင်ဆိတ်လုပ်ပြီးသမောပေါ်တက်ချိန်ကိုင်းမိုင်းTNT1KG ကိုကန်နိုင်အောင်ပညာရှင်တွေနဲ့ဒေတာတိုင်မပြီးခက်ခဲစွာကြိုးစားခဲ့ရတာဖြစ်ပါတယ်လို့ရန်ကုန်တိုင်းပကဖာမှာတာဝန်ရှိသူကရှင်းပြပါတယ်။လက်ရှိတွင်တော်လိုင်းရေပေါ်များလုံခြုံစိတ်ချရသည့်နေရာကိုရောက်ရှိနေပြီဖြစ်ကြောင်းလည်းသိရှိရပါတယ်။ရေပေါ်တွင်လုံခြုံစိတ်ချရတဲ့နေရာရောက်မှာတရင်ထုတ်ပြန်မှုလုပ်ရခြင်းဖြစ်ပါတယ်။အခုမစ်ရှင်ကြောင့်စကားစာအထည်နာခဲ့ပြီးလေယာဉ်စီပြက်လက်မှု
ုမျိုးဝပဲဆွဲသွဲပြီးအစားပြောက်ထားတယ်လို့သိရှိရပါတယ်ဟုရန်ကုန်တိုင်းပါကပါတာဝန်ရှိသူကရှင်းပြပါတယ်တို့မီလောင်ပျက်စီးခဲ့တဲ့သမောဟာလေရင်စီတင်သမောဖြစ်ကြောင်းသိရပြီးအာရစရာနဲ့ချီကျူးစရာကတေချာပြင်ဆင်ပြီးမစ်ရှင်ဖော်ဆောင်ခဲ့ကြောင်းသိရလို့လေစာဝမ်းသာမိတယ်လို့ဒီပောက်ကွဲမှုကြောင့်စစ်တပ်လေရင်စီပြက်လာနိုင်လို့မြေပြင်ရဲဘော်တွေလှုပ်ရှားရှိတာမြန်ဆန်လှုပ်ကြဖို့ဆူထားပါတယ်ဒီသဘောတရားနဲ့ပတ်သက်ပြီးမိမိမှလွန်ခဲ့တဲ့လတွေကဆရာဇော်သက်ထွေးရဲ့အင်းစိန်လူမိုက်ကြီးအကြောင်းများထဲမှတကယ်ပါရမီများအရေးချင်းရှိတဲ့လူစွမ်းကောင်းလူမိုက်တွေအကြောင်းကိုရည်သားဖော်ပြပြီးယခုလိုပဲသမောပေါ်တဲ့လို့ဆရာရှိတာလုပ်ပြီးဥပမာပစ္စည်းကိုလေပေါ်မြောက်တင်သူကရေတဲ့အချိန်မှထိုးချပစ္စည်းအကြလူကအယောက်ပြီးရင်ရေငုံကန်တက်ပျောက်ကွယ်သွားတယ်တကယ်အစိုးရရေငုံလူမိုက်ကြီးအကြောင်းရေးပြီးမလာစကားစားတွေရဲ့စစ်သမောစီသမောတွေကိုထိုးလို့နင်းနဲ့လှူဆောင်နိုင်မိသူရဲ့ကောင်းတွေဦးဆောင်ပြီးယခုလိုမစ်ရှင်နေဖော်ဆောင်နိုင်ကြောင်းရေးသားတိုက်တွန်းမှုပဲဖြစ်ပါတယ်တစ်ချက်ပဲစကားစားတွေတီးပြီးလုံချိုရေးတုံးမြင့်တက်မှတ်သွားမှဆိုတော့လမ်းပြမဖြစ်အောင်မပြောတော့ပဲအရင်မလောက်အတိပေးမလို့အချိန်မှပဲယခုလိုတတိဆန်ဆိုင်လှုပ်ပြသွားလို့တကယ့်ကိုမင်းသက်အံ့ဩချီကျူးလေးစားရပါကြောင်းရဲဘော်များအားတစ်ချိန်တမိုင်းဝင်မိဖြစ်ရတွေကိုပုံဖော်ပေးနေလို့ပိုတန်မှုထားအဖိုးတိုက်လာကြောင်းကိုဆောင်းမရှင်ဆရာနန်းကြီးညိုဝေကအခုလိုပဲမျှဝေထားပါသေးတယ်ဒီပစ္စနဲ့ပတ်သက်ပြီးလဲဆရာမြတ်ထုံးကအခုလိုသုံးသပ်ပေးထားပါတယ်စီဝါရေးပေးဆိုတာတုံမမှုပါဘုံပေါက်တာတော့မှုပါတယ်ဘာကြောင့်လဲအပါစီဝါရေးထီလို့ဖြစ်ပါတယ်ယူကရိန်းကရုရှားသမောကိုတိုက်ပိုးဒေါ်လာတန်ချီကုန်ခဲ့တယ်လို့အမေရိကန်နဲ့ UK ရဲ့လက်နက်အကူအညီလိုခဲ့ပါတယ်။ ANUG ကတော့ပြည်တွင်းပြည်နယ်တိုက်သွားခဲ့တာဖြစ်တယ်။ယခုလိုတိုက်ပိုး ANUG ရဲ့သတင်းထောက်လန်းစုံစမ်းမှုပြစ်မှတ်ကိုစနစ်တကျရွေးချယ်မှုအရသာမထီအောင်ရှောင်ရှားနိုင်မှုစီပြစ်မှတ်ကိုတိကျစွာတိုက်ခိုက်နိုင်မှုအဆိုပါမစ်ရှင်မျိုးကိုရန်ကုန်စစ်ကမ်းအဖပိုင်နယ်ထဲမှာလှုံ့ဆော်နိုင်မှုတွေဟာ Israel, America, Russia, Ukraine တို့ရဲ့ထောက်လိုက်အဖွဲ့တွေလုပ်တယ်လို့အစင်မြင်ပါတယ်။စီယုံကိုထိုတရင်ကမနေ့၄နိုင်မှာတရင်ဝင်လာပါတယ်။ဂုံယူပါတဲ့အန်ယူဂျီဒီကိစ္စကသူတို့စီတမောတွေကိုအာမခံမရနိုင်အောင်ခက်လာမှာဖြစ်ပါတယ်။တမောမရှိရင်လေရင်စီတဲမရတော့ပါ။တဲမရရင်စီနေလာမှာဖြစ်ပါတယ်။လေရင်စီမရှိရင်မအလာတက်ပါဖြစ်မလဲအားလုံးတီမှာပါ။ပြည်တွေအားကပြည်တွေမှာသာရှိပါတယ်။ပြည်သူသာအဓိကပါလို့အခုလိုပဲသုံးသပ်ပေးထားပါတယ်။နောက်ထပ်အကြောင်းအရာတစ်ခုကတော့ February 29မှာပြတ်ကျခဲ့တဲ့ MiG29 ၏နိုင်ငံတကာသတင်းကြောင်းပဲဖြစ်ပါတယ်။မြန်မာစစ်တပ်ကတိုင်းလင်းတစည်းပြတ်ကျခဲ့တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။ MiG29 UB တိုင်းလင်းဟာမကွေတိုင်းဒေသကြီးဆလင်းမြို့နယ်မှာပြတ်ကျခဲ့တာဖြစ်ပါတယ်။ February 29ရက်ကြာသပတေးနေ့ကဆလင်းမြို့နယ်ကျိုင်းဝင်ရွာအနီးမှာပြတ်ကျခဲ့တာလို့နိုင်ငံတကာသတင်းတွေကတင်ပြထားတာဖြစ်ပါတယ်။လေရင်ဟာမီလောင်ပျက်စီးသွားပြီးပျက်စီးနေတဲ့အစိတ်ပိုင်းတွေကိုနိုင်ငံတကာသတင်းတပ်ပုံတွေမှမြင်တွေ့နိုင်ပါတယ်။မြန်မာစစ်တပ်ကလေရင်ပျက်ကျမှုကို
နီးပညာချုပ်ရင်ကြကြောင့်ပြကြတယ်လို့နိုင်ငံပိုင်ရုပ်သံကနေကြေညာပါတယ်။လေးကျင်းပြည်နာစဉ်အတွင်းနီးပညာချုပ်ရင်ကြကြောင့်ပြကြရတယ်လို့ပြောကြားခဲ့ပါတယ်။တိုးပေမဲ့နိုင်ငံတကာသတင်းတွေကတော့ လီယန်ဟာနေအောင်ထိုင်ကိုပါရှိပြီးလီယန်မှုနှစ်ဦးပါရှိမယ်လို့အေဘီသတင်းဌာနကတုံ့သက်ပါတယ်။လီယန်မှုတအူကပြတ်မကြခင်မှာအရေးပေါ်ထိုင်ကိုဖွင့်ပြီးလွတ်မြောက်သွားတယ်လို့ဆိုပါတယ်။လွတ်မြောက်သွားတဲ့လီယန်မှုကိုသာတွေ့ရပေမဲ့အခြားလီယန်မှုကိုတော့မတွေ့ရပါဘူး။ဒါကတော့အေဘီသတင်းဌာနကနေစလင်ပြည်သူကာကွယ်တပ်ဖွဲ့တွေထံဆက်သွယ်မေးမြန်းထားတဲ့သတင်းကိုမြန်မာရုပ်မြင့်သံကြားကနေထုတ်လွှ
February 29 နဲ့ MIG 29 ကပဋ္ဌာန်းဆက်တွေဖြစ်နေမလားလို့တွေးနေကြအောင်မဲ့ထမရဲလို့ဘာဂျီအယ်လီကအခုလိုသုံးသပ်ပေးထားတာပဲဖြစ်ပါတယ်။ Jakulu, a papaka, a jet, signed a second sea and in a Sina name, Yamaya Nezakondo, Pimbebo, Junambine, Otoimu, Asenda Shitune, Silopi, Saka, Pakain Geramo, Lemakai, and Durello, Tema, Johnny Gabby, Lakame, Suile, La Juganita, a consaka yame, and itas, or a jangarigo, Sia, Soy, Mugakulu, don't be tawari, Muse Nago, Yanu, don't be Lija Lumiaro Ramo, Gina di Pisi, Magina di Pisi, Sichongong, a drap piga. စစ်နိုင်သူတွေရဲ့သဘောဆန္ဒအတိုင်းလိုက်နိုင်ရမှာဖြစ်ပါတယ်။လာရှိုးကိုတော့အပေးယူသဘောနဲ့မတင်ယူသေးတာမို့တမရော်ကဆိုပြီးလောက်ကင်ဘက်ကိုပုံသွားကျလိုက်တာနဲ့လာရှိုးနဲ့မူဆဲပါထပ်ပါသွားမှာဖြစ်ပါတယ်။အာနာယူရဲ့အကျင့်ကိုတည်ထားတဲ့အတွက်မူဆဲနဲ့လာရှိုးကိုမတင်သေးုံတမဲဝိုင်းပတ်ပေးဆိုထားတာဖြစ်ပါတယ်။ဒီလိုအခြေအနေတွေကြောင့်ရန်သွားမဆရတာဖြစ်ပြီးလောက်ကင်မှာအထင်ချခဲ
Mamu, Sina Donsu Tari Adai, Majagema, Neza Gondoi Punlamalu, Mule Namari, Nimanang, Neza Gondoi Gibanha, Sali Gushibi, Seganga, Dongu Shidelu Suari, Nimane Sinaga, Nage Shinibi, Gampai Diat, and Nangalo Gondo Muye, Tatama Niti Yagano, Luetia, Dunyatama Shiton Yagano, Chino, Dunyatama Tini Yagano, Chinshuoga, Sanitatama Kon Yagano, Musega, Nasako, Tatama Chado Yagano Shinirap Japari. Musegani, Gondwe Mua, Amyato Nitamo, Sinan and his Gondwe Lome Swing, Musea, Yibaloni Rapjabari, Akuche Maro, Leaping on Jebi, Buba Malonai Doramo, La Shogani Sambi, Gate Tapu Mapjabari, Tine Gondwe Mumale, Mimane Tanga Kingagushinibi, More Dangat and Nangalon Gondwe Muet on Yatamat and Niagano, Miega, Dithamat on Niagano, Dachilega, Dithamakongo Yagano, Miariga, such out of the Makonga Yagano, Tikiga, don't say that the Mangali Yagano Shiniramo, Gin Pinale, Yi Panigay Rapjabari, Jane, don't get any name, Mimane Eniaga, Nagata Shibi, Demuha, the Nangalo Gonde Muye, don't yat the mat on Yanga Yagano, Rigaro, don't Yagano Pipari, Mimane, Pingla Dishka, Mount Roda Kuda Shibi, Gonde Muga, don't yat the mat the don't Yagano da Shinirapjabari, Mimane Lawa, the Gaita Shibi, Gonde Muga, Jaila, don't Yagano Pitamo, Puintare, so you may Shibari. ဒီစင်းတွေကိုကြည့်ရင်ဂုံတဲမှုများတဲ့နိုင်ငံတွေကသူတို့အကျိုးစီးပွားအတွက်နိုင်ငံအရေးမှာပါဝင်ပတ်သက်ကြတာကိုတွေ့ရမှာဖြစ်ပြီးလာအိုဝါဂုံတဲမှုမရှိသလိုဝင်ရောက်ပတ်သက်ဝေဖန်ခြင်းကိုလည်းလက်ရှောင်နေပါတယ်ဘင်္ဂလားဒေ့ရှ်ကတော့ဘင်္ဂလီအရေးအတွက်ပါတယ်ဆိုရုံမျှနဲ့အိန္ဒိယကတော့ကလက်ဒန်စီမံကိန်းဖြစ်မြောက်ရေးသားရှိနေတာမို့သူအကျိုးစီးပွားစီမံကိန်းဖြစ်မြောက်ရေးအတွက်
ဒီအခြေအနေတွေဟာလက်ရှိပကတိအမှန်တရားတွေဖြစ်တာမို့လက်ခံကျင်သည့်ဖြစ်စေလက်မခံကျင်သည့်ဖြစ်စေလက်ခံရမှာပဲဖြစ်ပါတယ်။နေကိုနေဆိုင်လောက်အနိုင်ကျင်နေတဲ့စစ်တပ်ကိုလူမျိုးတူချင်းလို့မြင်လို့မရနိုင်တော့ပဲကျွန်းဆက်တုံကဲသူလူသားမြင်ထားရမှာဖြစ်ပါတယ်။ဒါဆိုရင်လူစိတ်ရှိသူတန်းတူညီမျှမှုရှိမဲ့သူတွေဟာတိုင်းသားမျိုးနွယ်စုတွေကဖြစ်ဖြစ်နိုင်ငံရဲ့ခြားကားပဲဖြစ်ဖြစ
ပမာချင်းချင်းတော့စစ်ဘက်နဲ့ရပ်ပဲခွဲကြဆဆန်ခဲ့တာမို့ပမာချင်းချင်းစီလုံးအောင်တာမလုံးနိုင်ခဲ့ပါဘူးအချို့ချာအာနာဒီတန်ခိုင်မြေရေးဆိုတာကလည်းအာနာရှင်လက်ထက်မှာဒီတန်ခိုင်မြေအောင်လုံနေတာဖြစ်တာမို့တကယ်လို့များဒီတဲ့ဘွဲမှာသူတို့အတွက်ကောကွက်ကလေးသားကြံနေသေးတယ်ဆိုရင်ကြံနေသေးတယ်နေရာလေးကိုပဲဒီတန်ခိုင်မြေရေးလို့ရသေးစိတ်ပြီးအော်နေအောင်မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပ
ဒီနေ့ရဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။